Housing and Real Estate 2016 Expo Piawego, Lame Mela Sagoya Negani, Nasati and Eti, Jangumio Tamaro Kamama, Chiche, Kanado, Chimpa, Domava. LED Expo and Thailand Energy Saving Week 2016 April Sagoya Negani, Nasani and Eti, Tainanga, Bangamio, Chimpa, Doma, Chibi, Nanga Bong Lise Joga, Lungan Shinri, Bowing Jama, Chipare. ဒီဘွဲကိုတက်ရောက်ခြင်းတဲ့သူတွေပြကားဖွင့်လို့လို့သူတွေနဲ့စာလမ်းဖတ်ကြားမဲ့ပညာရှင်တွေအတွက်ခရီးစရိတ်နဲ့နေထိုင်ရေးအတွက်စီစဉ်ပေးအောင်ပါ။အယ်လီဒီနဲ့အန်အာဂျီဆေးဗင်းအကြောင်းကိုဒီဘွဲမှာဆွေးနွေးခဲ့ပြီးအန်အာဂျီဆေးဗင်းအတွက်တချို့နိုင်ငံတွေမှာအစိုးရကပေါ်လစီတစ်ခုချမှတ်ပြီးစတင်အသုံးပြုနေပြီလို့ဦးမျိုးဟန်ကပြောပါရယ်။မြန်မာနိုင်ငံကနေဒီဘွဲကိုတက်ရောက်မဲ့
lighting or not lighting, lighting or saving people that are in you. ငန်းငန်းလိုက်ခုမှမြန်မာနိုင်ငံလိုက်ကိုကြည့်တော့ဥပဒေပြဌာန်းပြီးတော့ပြောင်းလဲတောင်းနေကြတယ်။နောက်ဒီမှာတော့ခုမှစတာစားကြည့်တယ်။အဲ့ဒါမျိုးတွေကရလူတွေကဟိုစီးပွားရေးလုပ်ငန်းရှင်တွေပြောပညာရှင်တွေတွေကတော့နောက်ပြီးတော့ကဘာမှမပိုင်နေဘူးနော်။ဝယ်နေစီအောင်ပြီးသွားလို့ရှိရင်ကိုယ်နိုင်ငံတော်ဘယ်လိုကျတလိုက်လုပ်မလဲအတုံးကျုံလဲ။နောက်ပြီးဘယ်လိုချိန်နဲ့စီလုပ်မလဲဆိုတဲ့ဟာတွေက
င်ဘလို့အခွင့်အရေးတွေရရှိမှာလဲ LED နဲ့ Energy Saving အကြောင်းကိုထိုင်းနိုင်ငံက EGAD စွမ်းအင်ပိုင်းဆိုင်ရာလုပ်ငန်းရှင်အဖွဲ့အစည်းတာဝန်ရှိသူတွေမြန်မာနိုင်ငံစွမ်းအင်ဖွံ့ဖြိုးတိုးတက်ရေးကော်မတီကပညာရှင်တွေဆွေးနွေးခဲ့ကြပါတယ် LED အသုံးပြုမှုဟာသဘာဝပတ်ဝန်းကျင်ထိခိုက်မှုလည်းနည်းတာမို့ထောက်ခံတယ်လို့မြန်မာနိုင်ငံအင်ဂျင်နီယာအသင်းကဦးခင်မောင်ဝင်းကပြောပါတယ်နိုင်ငံတော်အဆင့်အနေနဲ့အားနည်းချက်တွေရှိလို့အစိုးရအနေနဲ့တခြားနိုင်ငံတွေကိုလေ့လာပြီးဥဆောင်လုပ်ဖို့လိုတယ်လို့ဆိုပါတယ်အဲ့ဒါတော့အများကြီးထောက်ခံတယ်ကျွန်တော် LED ကျန်တဲ့ဒီ Indescam လို့ Flower Sam လို့ကကျွန်တော်ပြောရင်တော့ energy ကိုဓာတ်ရိုက်မရဘူးLED ကတော့ energy ကိုဓာတ်ရိုက်ရပြီးတဲ့အတွက်သူ့မှာ energy ဆုံးရှုံးမှုကအများကြီးနည်းတယ်။နောက်ပြီးတော့သူ့ရဲ့ live ကဟောရတဲ့သူများတွေက3000လောက်ပဲခံတယ်ဆိုရင်သူကနာယူ5000 6000အလောက်လိုခံတယ်။နိုင်ငံတော်အဆင့်အနေနဲ့ကတော့ကျွန်တော်ထင်တာကတော့ ASEAN ခြားနိုင်ငံတွေနဲ့ရှင်ရင်တော့နိုင်ငံတော်အဆင့်ကအားနည်းချက်တွေအများကြီးရှိပါတယ်။အမေစိတ်ပါဝင်စားသွားနဲ့ဟလာ support လုပ်နိုင်ရမယ်စိတ်ပါဝင်စားသွားနဲ့ဒီအခြားနိုင်ငံတွေရဲ့အဖြစ်အပျက်တွေကိုလေ့လာရမယ်လေ့လာပြီးတော့အော်သူတို့တွေဘယ်လိုလုပ်တယ်လဲဒါတွေကိုအားလုံးလေ့လာပြီးတော့တကယ်တမ်းတော့ကမ္ဘာမဲအူဆောင်ရင်တော့အားလုံးကအဆင်ပြေနေတာရှိပါတယ်